အားလုံးပဲမင်္ဂလာပါခုကျွန်တော်တို့ဆက်လက်ပြီးတော့လေ့လာမယ်ရှေ့ပိုင်းမှာဆိုရင်ကျွန်တော်တို့ကဆေးနဲ့ပတ်သက်တဲ့ query 5ခုတိစောက်ခဲ့တယ်အဲ့တော့ save return တို့ခုเนาะကျွန်တော်တို့ purchase တို့မှာ purchase return တို့အတွက်ကျွန်တော်တို့ query တွေတွေ့ပြီးတိစောက်အောင်မယ်เนาะအဲ့တော့ကျွန်တော် save မှာဆိုရင်ကျွန်တော်တို့ကဘယ်လို query တိစောက်လဲဆိုရင်เนาะ account receiver မှာ debit save မှာ credit နဲ့သွားတယ်ပြီးတော့မှ discount တာပါခဲ့လို့ရှိရင်ကျွန်တော်ကဘယ်လိုသွားလဲဆိုတော့ discount အလောင်းမှာ debit နဲ့ account receiver မှာ credit ဆိုပြီးတော့ကျွန်တော်တို့ကသွားခဲ့တယ်အဲ့တော့ခု save return ဆိုတော့ဘယ်လိုထွက်မလဲဆိုတော့သူက save နဲ့ဆန့်ကျင်ဘက် opposite ထွက်တယ် save return မှာ debit လာမယ်ပြီးတော့မှ account receiver မှာ credit ပြန်လာမယ်ကျွန်တော်ရောင်းတော့ discount ပါတာထွက်တဲ့ကြောင့်မလို့အဲ့တော့ discount အလောင်းက credit ပြန်ထွက်ပြီးတော့ account receiver က debit ထွက်သွားတယ်ပေါ့เนาะအဲ့လိုပုံစံနဲ့ကျွန်တော်တို့က query တွေကိုတိစောက်ခဲ့တာပေါ့ခုအဲ့တော့ကျွန်တော်ကနောက်ထပ်ဒီ save return နဲ့ပတ်သက်တဲ့เนาะ query လေးကိုတိစောက်မယ်အဲ့တော့ကျွန်တော်က data တွေက show query ဆိုတာလေးကိုနှိပ်လိုက်မယ်အဲ့တော့ဒီမှာ save စီရပါတော့ save credit ပေါ့ save credit ဆိုလို့ရှိရင်သူက save return မှာ debit ထွက်မယ်ပေါ့နော်အဲ့တော့ကျွန်တော်ဒီကောင်လေးကို control C control V copy လေးကူးလိုက်မယ်အဲ့တော့ပြီးတော့မှကျွန်တော်က right click လေးထောက်လိုက်မယ်ကျွန်တော်က rename လေးပေးလိုက်မယ်နော်ဒီကောင်ကိုဘယ်လိုပေးမလဲဆိုတော့ save return save return dr ဆိုတဲ့ဟာလေးပေးလိုက်မယ်အဲ့တော့ကျွန်တော်တို့ရဲ့ channel ကောက်မှာဆိုလဲเนาะ save return ဆိုတဲ့ဟာလေးပါတယ် save return ဆိုတဲ့ channel ကောက်လေးပါတယ်အဲ့တော့ကျွန်တော်တို့ကနာမည်တွေquery တွေတိစောက်တဲ့အခါမှာ account name တွေကသူတို့တဲ့เนาะတသွေမသိမ်းတူဖို့လိုရယ်เนาะအဲ့ဒါလေးသတိထားပါအဲ့တော့ကျွန်တော်ကအခုဒီ save return dr လေးကိုကျွန်တော်က double click လေးခောက်ပြီးတော့ဖွင့်လိုက်မယ် okay ရောက်လာပြီအဲ့တော့ဖွင့်ပြီးတော့မှကျွန်တော်ကเนาะဒီမှာဆိုရင် abandon editor home နဲ့ abandon editor ဆိုတဲ့ဟာလေးကိုနှိပ်လိုက်မယ်နှိပ်ပြီးတော့เนาะဒီမှာ row so เนาะဒီက so ဆိုတဲ့နေရာလေးပေါ့ဒီမှာဆိုရင် name เนาะ tb STB ဆိုတဲ့ဟာလေဒါကျွန်တော်တို့ပေးခဲ့တဲ့ table နာမည်လေးဒါ save table ဆိုတဲ့ဟာလေအဲ့တော့ကျွန်တော်ကဒီမှာเนาะ SRDB ဆိုပြီးတော့ချိန်လိုက်မယ်ဒါဆိုရင်သူက save return table ဆိုတာလေးထွက်သွားပြီအဲ့ဒါပြီးတော့မှเนาะ row 5ခု5ချောင်းတောက်မှာ f column s custom ဆိုတဲ့ဟာလေးရှိတယ်အဲ့ဒီမှာเนาะသူက column add ထားတဲ့ဟာပေါ့ main account ဆိုတဲ့ဟာလေး e save ဆိုတဲ့နောက်ဆုံးက save ဆိုတဲ့ဟာလေးကိုကျွန်တော်ကဘာလုပ်လိုက်မလဲဆိုတော့ save return ပေါ့เนาะ RETURN save return ဆိုပြီးတော့ကျွန်တော်ကလုပ်လိုက်မယ်เนาะokay save return ဆိုပြီးလုပ်လိုက်မယ်အဲ့ဒါပြီးတော့ကျွန်တော်ဒီကနေเนาะဒီမှာเนาะdone ဆိုတဲ့ဟာလေးကိုတစ်ချက်နှိပ်လိုက်မယ် okay ဒါဆိုရင်ကျွန်တော်ရဲ့ database က change သွားပြီဒါ save เนาะsave return ဟာရောက်သွားပြီအဲ့တော့ save return မှာ debit เนาะ debit ဆိုတော့ကျွန်တော်ဒီ credit column ကိုကျွန်တော်ကဒီ debit channel ကိုရွှေ့မယ်ပြီးတော့မှဒီ debit credit ဆိုတာလေးကို debit ဆိုပြီးနာမည်လေးချိန်လိုက်မယ် DEBIT debit တော့လည်း1လေးထည့်ထားလိုက်မယ်เนาะသူကနာမည်တူရင် save လို့မရဘူးဒီကောင်းကို CREDIT credit ဆိုပြီးအရင်ချိန်လိုက်မယ်ပြီးတော့မှเนาะ1လေးကိုဖယ်လိုက်မယ်โอเคเนาะ1လေးကိုဖယ်လိုက်မယ်ဟုတ်ပြီအဲ့ဆိုရင်တော့ကျွန်တော် save return dr အတွက်ပြီးသွားပြီအဲ့တော့ဒီကောင်လေးကိုเนาะ close and load ဆိုတာလေးလုပ်လိုက်မယ်အဲ့တော့ဒီကကြတော့ save dr ကိုကျွန်တော် copy ကူးမယ် control C control V copy ကူးပြီးတော့ဒီကောင်က save return မှာဆိုရင် credit ထွက်မယ်အဲ့တော့ဒီကောင်ကို rename လေးချိန်လိုက်မယ် SALE save RETURN save return CR ဆိုပြီးချိန်လိုက်မယ်အဲ့လိုပဲ double click လေးခေါက်မယ်ကျွန်တော်တို့ query တွေကိုရောက်သွားမယ်เนาะအဲ့တော့ဒီမှာ source ဆိုတဲ့ဟာလေးကို double click ခောက်ကြည့်လိုက်မယ်လောတဲ့သူကအကုန်လုံးကိုเนาะပထမအဆုံးအနေထားကိုပဲသူကကြာလာတာအဲ့တော့သူတို့ database change လို့ရှိရင်เนาะကျွန်တော်တို့ကเนาะဒီမှာ abandon editor တွေကိုသွားမယ်เนาะဒီမှာเนาะ STB ဆိုတဲ့ဟာလေးကို SRDB လို့ချိန်လိုက်မယ်ပြီးတော့မှเนาะ add custom เนาะ main account ဆိုတဲ့ဟာလေးကို save return လို့ချိန်လိုက်မယ်เนาะအဲ့ဒီကနေမချိန်ရင်လည်းရမချိန်ရင်လည်းရရเนาะမချိန်ရင်ဟုတ်ပြီကျွန်တော်တို့ဒီတိုင်းလေးတန်းလိုက်မယ်ဘယ်ကနေချိန်လို့ရလဲဆိုတော့ဒီမှာเนาะဒီ9ချောင်းတောက်မှာ add custom ဆိုတဲ့ဟာလေးကိုကျွန်တော် double click ခောက်လိုက်ပေါ့เนาะခောက်လိုက်နေမှာ save ဆိုတဲ့ဟာလေးကြာလာမယ်အဲဒီ save ဆိုတဲ့ဟာလေးကို save return လို့ချိန်လိုက်မှာเนาะ RETURN save return ဆိုပြီးတော့ချိန်လိုက်မယ် okayအဲ့ဒါ save return ရပြီပြီးမှဟိုအောက်ဆုံးဟာလေးကိုเนาะအောက်ဆုံးကိုသွားလိုက်မယ်ဒါကျွန်တော်အောက်ဆုံးအနေထားရအောင်လို့အဲ့တော့ဒီကောင်က credit ဆိုတော့ဒီ debit ကဟာကိုကျွန်တော်ကเนาะ credit ကိုရွှေ့မယ်ဒါမှမဟုတ် credit ကို debit ရွှေ့လိုက်မယ်เนาะအဲ့ဒါလွယ်တယ်ပြီးတော့မှသူ့ရဲ့နာမည်ကို DEBIT debit 1ဆိုပြီးတော့ထားလိုက်မယ်ပြီးတော့မှသူ့ကို CREDIT credit ဆိုပြီးပေးပြီးတော့မှဒီက1လေးကိုတွန်းဖယ်လိုက်မယ်เนาะ โ
ဟုတ်ပြီနော်သူက account receivable မှာ credit လုပ်မယ်အကျွေးတွေတွင်ရော့သွားမယ်ပေါ့ okay အဲ့ဒါပြင်သူ့ကိုလည်း close and close to ဆိုပြီးလုပ်လိုက်မယ်အဲ့တော့ discount နော် discount ဆိုလည်းအဲ့လိုပဲစန့်ကျင်ပဲလုပ်မယ်နော်အဲ့တော့ဒီကောင်က save discount စီရဆိုတာဟာလေးကို copy ကူးလိုက်မယ်ပြီးတော့မှ not rename လေး right click လေးထောက်ပြီးတော့ rename လေးချိန်မယ်ဒီကောင်က save return return save return နော်ဒီကောင်က discount dr ထွက်မယ်အဲ့ဒါပြီးတော့မှသူ့ကို double click လေးခေါက်လိုက်မယ်ခေါက်ပြီးအဲ့လိုပဲသူ့ကိုလည်းကျွန်တော်တို့က database ချိန်မယ် advanced editor တွေကနေမှနော်ဒီမှာ srdb အဲ့ဒီမှာဆိုလို့ရှိရင်တော့သူက discount အလောင်းနေပါတယ်เนาะဒီဟာတွေကတော့အတူတူပဲဆိုတော့ကျွန်တော်တို့ကမလုပ်တော့ဘူးဟုတ်ပြီ discount နှစ်ခုဒီကောင်က DR เนาะ DR ဆိုတော့ဘယ်လိုထွက်မလဲ main account เนาะ main account ကတဲ့ဒီမှာเนาะသူက account receipt ပဲ main account က account receipt ပဲ okay ဟုတ်တယ် account receipt ပဲဆိုတော့ main account ကမှန်တယ်အဲ့တော့ DR ဆိုတော့ကျွန်တော်ကဒီ credit ဟာကိုဒီဘက်ချမ်းကိုရွှေ့လိုက်မယ်ဒါ discount ဆိုတော့เนาะအဲ့တော့ဒီကောင်ကို DE BID debit 1လို့ထားလိုက်မယ်ပြီးတော့မှဒီကောင်ကို CRE DID credit လို့ချိန်လိုက်မယ်ပြီးတော့မှเนาะဒီဘက်ကဟာကိုကျွန်တော်က1လေးကိုဖယ်လိုက်မယ်เนาะဟုတ်ပြီသူကဘယ်လိုလဲဆိုတော့เนาะ account receiver မှာ debit နဲ့เนาะ discount အလောင်းမှာ credit ထွက်မယ်เนาะအဲ့တော့ကျွန်တော်တို့ရှေ့ရဟာလေးကိုတွန်ကြည့်မယ်အခုနောက်တော့ဒီမှာပေါ့เนาะ account receiver မှာ debit နဲ့ discount အလောင်းမှာ credit ထွက်မယ်เนาะအဲ့လိုပုံစံလေးထွက်သွားတယ်เนาะဟုတ်ပြီအဲ့ဒါပြီးတော့မှကျွန်တော်တို့ဘာလုပ်မလဲဆိုတော့အဲ့တော့ဒီကောင်က save discount ဒီဟာကို copy ကူးမယ် control C control V အဲ့ဒါပြီးတော့မှဒီကောင်ကိုကျွန်တော်က rename လေးချိန်မယ်ဒီကောင်က CR ထွက်မယ်เนาะ CR ဆိုတော့ credit ကိုရည်ညွှန်းတာเนาะအဲ့တော့ရှေ့ရ return လေးထည့်လိုက်မယ် RETURN return ထည့်လိုက်မယ်CR ဆိုတော့သူက discount ကရှေ့ကိုရောက်မှာပေါ့เนาะအဲ့တော့ကျွန်တော်က database လေးကိုချိန်မယ် advanced editor သူကိုเนาะ srdb လောက်လိုက်မယ်လောက်ပြီးတော့ done လိုက်မယ်ဒါဆိုသူက database ချိန်တော့တယ်เนาะအဲ့တော့ဒီကောင်က CR ဆိုတော့ discount အလောင်း main account က discount အလောင်းက CR ဆိုတော့ကျွန်တော်ကဒီ credit ကိုရှေ့ပို့မယ်ပို့ပြီးမှဒီကောင်ကို DEBID debit 1လို့ထားလိုက်အောင်မယ်ပြီးတော့မှ CRE DID credit ချိန်ပြီးမှဒီကောင်ကိုကျွန်တော်ကဒီ1လေးကိုเนาะ1လေးကိုတွန်းဖယ်လိုက်မယ် okay ရပြီအဲ့ဆိုရင် close and load to เนาะ close and load to ရပြီအဲ့တော့ကျွန်တော်ကဒီမှာเนาะ save ledger ဆိုတာကြီးရှိရပေါ့အဲ့တော့ဟုတ်ပြီလောဆယ်တော့ကျွန်တော်တို့เนาะဒီမဲ့ save return နဲ့ပတ်သက်တဲ့ query လေးခုတိစောက်ပြီးသွားပြီ save return ledger တိစောက်အောင်ပဲကြံတော့တယ်ဟုတ်ကဲ့ကျွန်တော်နောက်သင်ခန်းစာမှာပြန်လည်ဆုံတွေ့ပါမယ်အားလုံးကိုကျေးဇူးတင်ပါတယ်